စာရင်ရောင်းတယ်ရောင်းရတယ်ဘယ်လောက်ရှိပြီ10လောက်ရှိပြီပေါ့တယ်တည့်ရပဲကျွန်တော်တပြတယ်နေသုံးရသားလောက်သေးပြီးလိုက်တာတောက်တယ်တော့မရှိသေးစာရင်ရောင်းနေတယ်အဲ့မှာမင်းညာတော့ရှူတင်းပြန်လာပြီးဒီမှာညာညင်းတဲ့ဒီအောင်ရက်တွေတောက်တယ်ရက်မြတ်တော်များတယ်လို့ပြောတယ်နော်နော်ဘူးတဲ့ကူနည်းလည်းရက်ထောက်တယ်အင်းအင်းဆက်ဆိုရက်ထောက်တယ်အဲရက်တော့ပြီးတဲ့အချိန်မှာမူးနေတဲ့အချိန်မှာသိကြမှိုက်ဆောင်ကြီးပေးထားတဲ့ဈေးတောက်နေကြသေးပဲအဲတောက်ကြသေးတောက်ပလိုက်တယ်အဲ့တော့ဒီရောက်တော့ဟိုဖူပိုင်တယ်ပြောတယ်အဲ့တော့ဟိုကူလောတဲ့အချိန်မှာသိုးရည်ညာမရှိဘူးအေးစစ်သေးပဲအင်းဒီမှာအေးပြောပြောတာတွေရောအဲ့အားတွေရောဟိုကျွန်တော်တကူကတက်ကြည့်ထားတာမရှိဘူးအဲ့လိုဖုန်းတွေဝင်လာတော့ဟိုချိုးပြောလိုက်တဲ့အခါမှာအဲ့လိုကြားရတယ်ပါညာလေးနှက်ပြောတယ်လူရှိတယ်လေအဲ့တော့လို့မဟုတ်နားလည်းမှုပြောရနေမှာပေါ့နော်ဆီးတောက်တယ်ဆိုတာဟိုဘယ်နှလုံးတောက်တယ်ဆိုတော့ကျွန်တော်တို့မသိဘူးဘယ်သူတောက်နေကြဆီးပဲကျွန်တော်တောက်နေကြဆီးပဲအဲ့တော့ဟိုဟိုဆောင်ဝင်ရတခါပြလို့ရှင်နှစ်ပတ်သာပြီးလို့ရှင်နှစ်ပတ်သာပြီးတာဆက်ရှိနေရပြတာဆိုတော့3-4ရက်စာလောက်တောက်ပြီးသွားပြီတောက်ပြီးတော့ဆဲစာလောက်ကျန်တယ်ဆဲစာလောက်အကုန်လုံးတောက်ပြန်တော့မဟုတ်ဘူးအဲဆဲစာလောက်တည်းကသူမှုမှုနဲ့တောက်လိုက်မိတယ်ဟုတ်လိုက်ပြီအဲ့တော့ပြောသွားတယ်ပြောသွားပြီးတော့ခုပိုင်နေဖြစ်တဲ့အဲ့တော့ပိုင်နေဖြစ်တယ်ပေါ့ပိုင်နေဖြစ်တယ်ဆိုတော့ဒီဟိုကနေဗီဒီယို transfer လုပ်တာအဲ့ဟိုကျတောင်းတော့ဘာလဲဘာလဲလုပ်လဲရတယ်တက်တော့ဘာလဲဘာမလို့ဘူးဘာလို့တော့ဘာမလို့သူတို့လုံဆိုင်ချက်လုပ်တယ်သီးထူတယ်ပေါ့ကွာသီးထူတဲ့ trade တွေပေါ့ဖိတ်ချတဲ့ချိန်ရောက်ပြီးအသေးပါမှဖြစ်ဘယ်ချင်းတော့ရောက်လာတော့ဒီရောက်လာတာ9:00 9:00 9:00 6:00 9:00 6:00အခုဆရာဝန်ရဲ့မှတ်ချက်ကဘလိုမျိုးတွေရှိတယ်လို့ဟုတ်သိပြီတော့ရှိပါဘူးခြေနေအောင်ကောင်းပါလားဟုတ်ပါအဲဆိုမလက်ပြန်တစ်ခါအဲ့လိုမျိုးဆင်းရဲဆင်းရဲအောင်လားအဲအဲ့တော့ကျွန်တော်မပြောသေးဘူးဒီဘီယိုကမြောက်တာနိုင်ပဲမရှိသေးဘူးဟုတ်ကဲ့အဲ့တော့ဟိုကောင်းတာလည်းရှိနေရမှာပါဟုတ်ဒီသေးပါလဲဟုတ်ကဲ့ဟုတ်ကဲ့အခုတရားဝတ်တယ်ကိုဘာသာလို့ဒီကစီတက်စီတော့ဘာတော့အဲ့စီကနေ့တိုင်းတော့ရတယ်မနေ့တခါညတခါတော့ရကြနဲဥတင်ဦးလေစိတ်ပြန်မယ်စိတ်ပြန်မယ်ကြောင်းအရင်ခေါ်တော့စီလွတ်ပြန်တယ်ဥတင်ဦးနဲ့ပြရလေအဥတင်ဦးပြီးစီးတယ်ခါမဟုတ်ဘူးအဲ့တော့အခုချိန်ကြီးပါဘူးသူကလက်ရှိပဲပုံမှန်အချိန်လေးတို့ပြောလို့ရမှာကြာပုံမှန်အချိန်လေးပဲစီးပြောနေပုံလေးကိုဒီစိတ်အချိန်လေးစိတ်ချိန်လေးပုံမှန်ပါပဲပုံမှန်အဲ့လိုမျိုးဒီမှာလည်းသတင်းပို့တာလည်းအဲ့လိုပြောမနာဘူးဟုတ်ကဲ့ဆိုတော့ဒီတော့ဆိုတော့လုံးနေတယ်ပြောတာဟုတ်ကဲ့ဗျာဆိုတော့တိကျမှရေးသေးတယ်ဆိုတာ2မျိုးတည်းမဟုတ်5မျိုးရှိတယ်ဟုတ်ကဲ့အဲ့5မျိုးကျွန်တော်ခုပြောပါလားဆိုကျွန်တော်ပြောတတ်ဘူးဘာလို့လဲအောက်ထဲမှာကြီးထားရဟုတ်ကဲ့ဆိုတာတွေကဟုတ်ကဲ့ဟောဟိုတောက်ရသေးတယ်မဟုတ်ဘူးလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ dancing dead ပါတယ် CW လည်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါလို့အဲ့ဒါတွေအကုန်လုံးအများကြီးတောက်ရတာမဟုတ်ဘူးအော်ဟုတ်အများကြီးတောက်ရတာမဟုတ်ဟုတ်ကဲ့သူတရားတောင်းနေကြတောင်းနေကြတိုင်းတောင်းနေကြတိုင်းအဲ့ရဲ့ရဲ့အရက်များသွားပါပြီဟုတ်ဆားလာတယ်ဆားဆားဘာမှမသိဟိုဘာလဲပေါ့ပြန်လမ်းပြရအောင်ဆားတာပါပြန်လမ်းပါဟုတ်ကဲ့ဘူးကတော့ဒီခက်စိတ်တာလေးပါမပေါ့ဘူးဟုတ်ကဲ့နော်ဘာလို့လဲမသိဘူးဆားတော့တော့တကယ်တောင်းပါစီထူတာလေအဲ့ဒါဆိုရင်အလုံးလေးတွေပြီးသွင်းတာလေဟုတ်ကဲ့ပြီးသွင်းတာလားပြီးသွင်းတာလားဟုတ်ကဲ့အားရတယ်လို့ဆားပါနော်ဟုတ်ကဲ့ဟောင်းဝင်လာတဲ့သူတွေကဘာလဲဘာလဲဟုတ်ကဲ့